လူဖြစ်အောင်မွေးမြူကစောင့်ရှောက်လို့ကြည်ပြင်းလာခဲ့ပြီမိဘတို့အရေးသည်တာသမီတို့ကိုယ်ကိုရဖြစ်သည်တုံ့ပြန်တဲ့အတိုင်းအစာရမငီနှလုံးသားချင်းနိုင်ရှင်ရမဝုန်းပြီတာသမီတို့အချစ်သည်ရေပေါ်မှာအယုံရည်